မင်းကိုမင်းချစ်ချင်းတွေပေးဖို့အကျွေးချံနေသေးတယ်ဆက်ပြီးတော့အချစ်တွေကိုကိုကိုပေးသွားပါဘာကြောင့်လဲဆိုတာကိုရှင်းရှင်းလင်းလင်းသိသွားရင်ဘလို့လောက်ရမလဲဆိုတာကိုလည်းရှင်းရှင်းလင်းလင်းသိသွားမယ်မမြင်ရသေးတာကိုမြင်ရတဲ့အရာဖြစ်ပြောင်းလဲဖို့ဆိုရင်ပန်းနိုင်သတ်မှတ်ခြင်းကပထမဦးဆုံးသောခြေလှမ်းဖြစ်တယ်။ပန်းနိုင်တစ်ခုကမင်းကိုနည်းနည်းပဲကြောက်စေတယ်။ဒါပေမဲ့ကြီးမားတဲ့စိတ်လှုပ်ရှားမှုတွေကိုပေးနိုင်တယ်။အခက်ခဲတွေကမင်းကိုမရက်တန့်စေဘူး။ပြဿနာတွေကလည်းမင်းကိုမရက်တန့်စေဘူးတခြားသူတွေကလည်းမင်းကိုမရက်တန့်ပေးနိုင်ဘူးမင်းကိုရက်တန့်နိုင်တာ